Mingla Vashe. Today, Pong do pwen mwe ba. Pong no pwen mwe. Ba pong no pwen mwe la tu nha sao pyo na. Tu nha mene li na tu lu. Tika ra ta ra ya tu ye li e ma thay po no. Tunga ko da sikhen da yai pibu kan la na tu pra. Sa chen na po no pa pyo da sar ke. Ese mene le seri sikhen yu. Kwa jay ku kwen ya e dwe. Ta ta yi le chitit ne pyo ta thay na.คุณยังกูเลยจีซูจะมาเลยฮะซาซายาซีซินปีเอฟิชลิวเลยจีซูจะมาใช่โอเคว่ะอาสุนก็แต่จะต้องอีกว่าอันนี้เนี่ยสิ่งเกี่ยวกับเราพิจารณาโอเคว่ะแต่มีอะไรลิซ่าพี่ว่าแต่มีอะไรน่าห่วงเนาะที่เฟลลาร์ลีที่จูเล่ที่นักข่าวมีน่าลีแล้วเดี๋ยวเช้ามาเพราะว่ามาที่ซาลูเดี๋ยวเช้ามาแต่เอ็มมาซาลูพิจารณาเนาะเสียวยงเนี่ยมีอะไรเหรอแอจเจ้าตาบ่เนาะเอาแต่กูรักกูเสียลีกูน่าสนแต่สาหร่ายจูบิ่งจูบิ่งกูเหรอสูว่าเลยเลยป่าเลยใช่ยี่ห้อเราคุณน้องเนี่ยมาดูเขาพี่เลยเลยออกไปชิลล์ป่าแต่ไม่รู้มันมีเช่นเราต้องมันมีเช่นเราลามันตีอยู่ไม่ว่าชิลล์ป่าเขาพี่บีเลยไม่สวยแต่ว่าเวชีออกมาหมดแต่ตรงมันโอเคเนี่ยตัวเราได้รับได้ใช่ไหมเขาเดาเขาเดาลามเขาเดาหรือเปล่าบ้ามาหรือบ้าช้าไหมเนาะเลยเขาพี่ไม่เลยพี่ยี่ได้ยังเราได้ได้ใช่ไหมเราได้ยังมาพูดเดียวอพองานนี้มาตู้ไอ้มาแบบมุกดาสายเนี่ยไอ้มาจุกกะเปียวโหแบบมาอะยินสายอะยินสายอ่ะทําไม่ติดจริงๆแล้วอยู่บ่เนาะโหดะไรเนี่ยอสอ่ะตู้สายขั้วใส่หมวยพี่แล้วนอกไปอสพี่ที่ญาณเฟลเลอร์รูปจอตเมซี่เฟลเลอร์รูปบ่เนาะสารุแท้กว่ายังถูกโดซะป้าอ๋องหลุดตาแล้วตู้จิมาอะแล้วอยู่บ่เนาะหลุดแท้อ๋องกางไล่ตาสุดท้องก้าวหน้าแต่ย้อนเนี่ยเวชัวร์เลยเอ็งอ่ะเมย์ก็มู้ตัวมันเนี่ยจะเท่าหน้าจะเท่าตาเลยก็ฟิล์มสุดย้อนนะอะไรอยู่ก่อนเนาะตัวเนี่ยสายอะไรเพี้ยเด็ดเปรี้ยวเสียจ้ารอเสียงเสียงอะไรก้าวเนี่ยเปรี้ยวล่าสิ่งตัวรุ่นมาไล่หรือสูบล่าวะไอ้บ่เนาะเสียงเนี่ยด้วยไรไอ้ที่จะยงจีเนี่ยแบบเนี่ยเลือกเพี้ยไปเสียงไม่น่าเลือกจีเปรี้ยวกูเรียกหลุดล่าจีนะบ่เนาะกลัวเพี้ยเปรี้ยวเลยตัวเสียงชอบพี่ตาเลยตาเองนี่ไม่เส้นเลยมันเป็นเส้นยาละงาเลยแต่เนี่ยเสียงผิวพรรณเลยอันนี้เป็นโพสิไม่ใช่เลยงาไอ้โพสิอันนี้อันนี้ไม่ต้องตัวมาละกูตัวมาละตัวเอาตัวเสียละวูฮันเลยโอ้อาตายมาใจโซ่เวซาบูวไงเปล่าไม่เนาะเปล่าไม่เปล่าไม่ตั้งใจจริงนี่เปล่าจริงนี่เจ้าเลยป้าเนี่ยชาวอันนี้จูรีเทดาสุดป้าชาบะดีก็ใจสงบบ่เนาะสิกันสวบဖြစ်တဲ့ตั้งရှင်းตัดยัดตาบ่เนาะโหตุ๊เมียเลเซอรี่สิกันนี่แหละเสียเว้ยทําไมไอ้โหลญิบัดเลยดิสิกันชอบแกมีหอดเลยชอบตาหมดเลยกูเห็นบูอ่ะနိုင်ငံญามาပြောเลยเห็นบูอ่ะดิกูနိုင်ငံมาจ้ะดิสิกันมาเว้ยกว่าลุဖြစ်ตาสอเลยดิญัณน่ะอลาบาไปสั่นอ่ะสอตั้งရှင်းตัดยัดคลีเนี่ยสิอดิก็บอกว่ากูอตาเร็วโทษตื่นน่ะดิอย่าอารมณ์อ่ะไอ้แล้วจ้ะเราไม่ตั้งရှင်းอูสุรุษดิสิกันมานี่แอซิดโทษแท้เลยมาญัณน่ะเด้อเดี๋ยวตะตัดตาไปตาအဲ့လိုမျိုးဆိုလေတန်ရှင်းတက်ရတဲ့ဟာလေးကိုကြိုက်တယ်ပြီးရင်ဟိုဆရာနဲ့လုံးဝမနာဘူးပေါ့နော်ညနာပိုင်းဆိုဟုတ်လေစေထွန်းနဲ့ထွက်ပါဆိုတက်တက်ရရလို့ပါတက်တက်မနာဆရာနဲ့လုံးဝမနာဘူးဆိုငါအတော့နင်ကလည်းနင်ကလည်းဘာဆရာနဲ့လုံးဝမနာဘူးအဲ့ဒါကိုကြိုက်တယ်အဲ့ဒါကိုကြိုက်တယ်ပေါ့နော်နင်ကလည်းနင်ကလည်းမနာဘူးနင်ကလည်းบ่บุเนี่ยจ้าจิบาญิณาล่ะล่ะอีอีเทียนเทียนอะเนี่ยเสียอ่ะจ้าတော့ลิ้นดิญิณามาอเมษะเลยก้าย้ายไปผิดล่ะတော့อาเสียดิอเมษะเลยဒီမှာกูท้องยังก้าวเนี่ยပြီးတော့เนี่ยยังไบค์เนเนดิยินก้าวปูราบ่เนาะ30จ้าတော့ไอ้อซาตักเลยอ่ะเลยไอ้โหลตู้อ่ะจิไปยังซาปิดတော့ลิตู้อ่ะจิပြီးတော့မစိမဆိုင်ပြီးကိုရှာလာလာซาตู้อ่ะจิပြီးซาปิดတော့အဲ့ဒါအခုပိန်တဲ့ဆက်ကလေးပေါ်ပြီဆိုတဲ့အခါကျတော့အဲ့ဂျင်းရတယ်အရင်မသွားပြဘူးသူကျတော့အားတိုင်းဂျင်းဆရာနဲ့အပေါ်ဘာလဲဂျင်းဆရာနဲ့ငါမဟုတ်ဘူးပါဆက်မယ်ဟုတ်မလားဂျင်းနဲ့အရင်နီးနေတော့လေအာသူကသွားပြတယ်ကိုကတစ်ခါကျမှသွားပြတာဆိုတော့လေအာဆရာရဲ့ဒီမှာတိတ်ဆော့ဆရာမလို့ပဲနဲ့တကယ်ကိုဒီဆရာနဲ့လာလာဆော့တော့ဆရာဟုတ်ဆရာဆေးကမှလာလာဆော့ပါတယ်လို့အဲ့ခုနောက်ဆုံးဆက်တကြအရင်ကတော့ဆက်ဝင်တော့ပိန်တော့ဘာဒီခါမှာပိန်မဲဆရာရှင်မှာပါလေပြီးတော့ဟိုလင်းရတော့ဟိုလိုပြောမလဲအသားကိုဖွေးတာတဲ့လင်းရကျတော့အဲ့လိုโอ้กลูพี่จีดาอันนี้มี treatment นี่แหละยังก้าวเนี่ยสรุปแล้วทีอ่ะที่วันนั้นนี่เนี่ยสะสั่นอย่างเลยพอๆอยู่เนี่ยมองงาซ้าขึ้นมวยงาอตุซ้าขึ้นอตุเลยโกเวมจุยเลยปอนเนาะเฉิงลงวิวไซด์อ่ะโหเซโทวายเปลี่ยนวายဆိုလို့ရှင်လဲเฉิงลงဖုံးဆက်ပြီးတော့လေအမအစင်ပြီးတော့မောင်းအောင်မေးတယ်မောင်းအောင်မေးတာနောက်ဆုံးအမနာအစင်ပြီးလားဘာဖြစ်လဲအစင်ပြီးလားအဲ့လိုโอเคလုပ်ပြီးပေါ့เนาะအဲ့ဒါအရင်ကြိုက်တယ်ရှင်ဒီကိုယ့်ရဲ့မျက်နှာတွေကိုထိုးထည့်ရတယ်ဆိုတဲ့အခါကျတော့လင်းရကြတော့လေဟိုဆရာများသားတွေဖြစ်မှာဆိုတော့အဲဒီမျက်နှာတွေကိုဒီဆရာတယောက်ဆိုရင်
ส่งเพื่อทาร์บอนอ่ะโอ้ที่เสียเที่ยวเนี่ยแบบนี้อ่ะที่โอ้รู้อะไรฮาลีอาลงพิพิจารณาเสียเนี่ยแบบชุดสีบัตรแดงเท่ไรกันตอนที่เขาเล่นมาเนี่ยเราเปล่าเลยชุดสีบัตรแดงเท่ไรกันชุดสีแดงเท่ฮาบอนอ่ะจ้าจ้าอีจ้ามาแต่ละสิฟรีมากมาก็เลยถือว่าฟรีมากมาก็น่าเว้ยมันเนี่ยน่ะเมจิแถวนครแถวสกุลสุดเลยสิลิคอนแถวสุดก็มาเสียอะไรตะมีอยู่จ้าอะไรตัวแล้วก็มาเลยกูก็ลุกได้สิตะมีรู้ไม่ที่ตุ้มตีปอนเนาะเสียชิมาแล้วลาลุกตาลีเลยชิบาร์เลยไอ้สกินทุบพี่ไปมาแล้วเนี่ยสกินแก้ไปของติชาลีเลยเนี่ยปอนเนาะไอ้อปูพี่รอโอ้ตะนิดขันแม่เนี่ยมาตะนิดควဲเอาขันเนี่ยป่ะตัวเราตึกไม่เล็งเนี่ยดูเลยเออไอ้ลูกเทนน่ะมั้ยရှင်เออตัวเราเราสอนပြောเนี่ยชิเสียเลยล่อไล่ตานะคันเต็งแล้วก็จอจาดิพอเราอ่ะพูดตั้วไล่ดิจอจาสะไตดิใช้เนี่ยแล้วดูดิโอเคซีกว่าทุกနိုင်ငံသားမှာတော့ Charlie's Angel ပေါ့เนาะဒီမှာတော့ Charlie's Angel ပေါ့เนาะ Charlie's Angel Charlie's Angel Charlie's Angel ပါဟိုဘက်က Charlie's Angel ဒီဘက်က Charlie's Angel အဓိကတော့လေစေနာထားပေါ့เนาะဟိုကိုယ်သုံးအောက်ကိုကြည့်လိုက်ရင်စိတ်ချမ်းသာရတယ်ပျော်ရတယ်အဲဒါကြောင့်အလုံးအပ်တဲ့လုပ်ငန်းရှင်တွေလည်းယုံကြည်နေအပ်တယ်ဟိုထပ်ပြောလဲရိုက်ဖို့လည်းအများကြီးရှိသေးတယ်ပေါ့เนาะဟိုအဓိကတော့ယုံကြည်မှုပေါ့ဩသူတို့ ਨੇ ရိုက်မယ်ဆိုငါတို့ company တွေလည်းလူသိမယ်အဲပြီးရင်အမမန်တော့လေလေချစ်လို့ရိုက်တာတိလားကွန်ပစီပောက်တာမှာပောက်တာလေကျမတို့ချစ်လို့တို့ပောက်ပြီးသားလေတို့ပောက်ပြီးသားလေဘရန်ဒီကောင်လားကျမတို့ခေါ်ရိုက်တဲ့ဟာကြီးကောင်လားလေအောင်မြင်ပြီးသားလေဒီပီဇာကုမ္ပဏီဆိုလဲသူကသူပောက်ပြီးသားပါအခုရွှေလန်းတော့ရိုက်မဲ့ဟာဆိုလဲပောက်ပြီးသားအခုဒေါက်တာကြီးဆိုလဲသူကသူပောက်ပြီးသားမင်းသမီးရေမင်းသားရေမကိုရိချာတော့ချစ်တဲ့စိတ်တစ်ခုနဲ့ရိုက်တယ်လို့ခေါ်ရိုက်တာဘာမှမဟုတ်အဲ့လိုဆိုလို့ရှိရင်လည်းကိုရိုဆိုလို့ရှိရင်လည်းဒေါ်လာရောမဟုတ်ဘူးပေးရအဲ့ပြီးရင်30ရော30ဆိုတော့ကတ်တွေလည်းလက်ဆောင်ပေးသေးရဲ့လောက်ခွင့်တော့ပြီးအများကြီးပဲပစ္စည်းရယ်အဲ့မျိုးပေါ့နော်အဓိကတော့ချစ်လို့ပေါ့နော်ချစ်လို့ပါဒီနေရာကိုမို့မင်းသမီးအစ်စ်မင်းသားအစ်စ်တွေရိုက်လေသူတို့ရိုက်ပြီးမှဒါပေမဲ့လင်းတို့ကျတော့ချစ်တဲ့စိတ်တစ်ခုတည်းနဲ့အဲခေါ်ရိုက်ပေးပေါ့နော်ဒီချာလည်းတုံးတဲ့ကင်မရာတွေကစာရန်ကောင်းပေါ့နော်ကောင်းပါပြီပြီးရင် face ဆိုတဲ့ဒီချာလောက်ပဲကျွတ်တယ်လို့သူတို့ကလည်းဟိုအချောင်းကြားလိုက်ခွဲဆိုစေပြီးကိုရိုကပြန်ပေးရတယ်ပေါ့ဝယ်စားအဘလို့တကယ်ကြိုက်ပေးတာဆာတကယ်စိတ်ပေါ်ပေါ်ပါကိုယ်တော့ဘယ်လိုပြန်ပြီးတော့ customer ကိုပြန်တော့ဒီကတော့ဟိုကောင်းချင်တာပေါ့နော်တန်ရတန်ရဆိုတဲ့အတိုင်းသူတို့လည်းကိုယ့်ကိုဒီလိုမျိုးတန်ရတန်ရခိုင်းနေကိုယ်လည်းအကောင်းဆုံးကိုယ့်ဘက်ကနေဟိုအကောင်းဆုံးပြန်လုပ်ပေးရဘာဖြစ်လို့လဲဆိုတော့အဲ့မျိုးမဟုတ်ကိုယ့်ဘက်ကတာဝန်မကျေဘူးလို့ခံစားရတယ်ဟိုနေမှာတောက်ရအောင်ဆိုသူဆိုလည်းနေလောင်မျက်နှာကြီးဆိုအမဲဆက်တွေခုနပြောသူဖြစ်သွားအခုပြန်လုတ်ထားတာပေါ့နော်ကိုယ်ဆိုလည်းလက်တွေအသားဆိုမဲတယ်ဝါးတဲ့ရတဲ့အချိန်တည်းကပုတ်ပါတော့ဘာလို့မှဆိုလို့ရှိရင်12နာရီတနာရီတည်းရပါဘူးနော်ဒါကတော့ကြံရိုက်ခွင့်တွေကတော့အရင်မိုးထဲမှာရရဂိုက်တွေဆိုရှင်မဲတဲ့နာနှစ်ယောက်သားလုတ်ဆိုလို့ရှိရင်လည်းလုတ်ရအောင်ဆိုလေဟိုတန်ရတန်ရပေါ့နော်ကိုယ်ကြည့်ရပြေးကတ်လို့လဲမှန်ထားတာပေါ့နော်အယုတ်နှစ်ယုတ်မှန်ထားပါတယ်ကွာကိုပဲမှာနော်ကွာကိုပဲမှာလားအိမ်မှာမှာဒီကနေပြောဒီကပဲတခါလေးပြောလိုက်တော့မယ်လေဟိုဥက္ကဋ္ဌကြီးရှင်ဟိုမျက်နှာတစ်တရုတ်6ဆုလေးနှစ်ဆုလောက်ပေါ့စီစဉ်ပေးပါဟိုရပါတယ်အယုတ်ကတော့လာပေးထားပါနာမည်ပဲအော်ပေးနာမည်ပဲအော်ပေးကိုရွှေနဲ့ကိုဟောင်းကိုကိုယုံနဲ့ကိုဟောင်းကိုလာပါမယ်အကယ်ဘယ်လိုတော့သိစားဟမ်ရန်တက်ချင်ပါတော့လုံးဖြစ်ပါဒါပေမဲ့ဟိုဟုတ်လေဟာကဘာရရရဲ့စမ်းမာရေးနဲ့တိုက်ဆိုင်နေဆိုတဲ့အခါကျတော့လေဒါဒီလိုမျိုးချမှတ်ထားတဲ့စီမင်းစီကန်းနေရာလေအာကောင်းတာလေးရှိသလိုလင်းဟင်းတာလေးလည်းရှိရပေါ့အဲ့ဒါလေးတော့အားလုံးလည်းအာစမ်းမာရေးရှူတောင်းနေကြည့်မယ်ဆိုရင်တော့နားလည်ပေးကြပါလူတိုင်းကတော့ဘလောက်ချမ်းသာချမ်းသာဘလောက်ပတ်စံရှိရှိစမ်းမာခြင်းကလက်တပါးဆိုတဲ့အတိုင်းပဲစမ်းမာခြင်းအားလုံးစမ်းမာမှလည်းအားလုံးကရရပြည့်စုံပြီးတော့ချမ်းသာပါဗောနော်အဲ့ဒါကြောင့်အားလုံးလည်းနားလည်းပေးစီချင်ပါတယ်လို့ဟုတ်ပါဘူးသူတော့တက်မှာပေါ့နှစ်ယောက်ဆုံးတက်ဖို့ဗီဒီယိုရိုက်ဖို့အောင်ကြံစီထားဒါပေမဲ့ခုကတော့ကြံစီမင်းတို့အုပ်စုငိန်သွားတာပေါ့ပကံခက်ကလို့ဝင်မလားမသိနော်ဝဲရွှေွာပကံခက်ကလို့ဝင်မလားမဟုတ်ပိတ်တနိုခက်ကလို့ဆိုင်ပြောနေတာဘုံကခက်ကလို့ဘလို့လာမှာလဲတို့ရအောင်ပါအဲပုံမှန်မှာပဲမြန်မာဆန်ဆန်လေးပဲစင်မော်တက်ရမှာဆိုတော့လေဟုတ်မဟုတ်ဘူးစတာဝါလောက်ပဲထင်တယ်ဒီနေ့ကတော့လေဟုတ်Star Wars ကလည်းပြည့်မြတ်ထင်ပါတယ်အတန်လေးတွေစိုက်ကြရည်ဟုတ်ကဲ့ပါအားလုံးပြည့်စုံပါစေဟာလင်းတို့ချစ်ပေးကြတဲ့ပရိသတ်တွေအားလုံးဒီနေ့အစပြီးတော့လင်းပြောသလိုပဲပေါ့နော်ဒီကတ်ယောဂါတွေမှလည်းကင်းဝေးပြီးတော့အားလုံးကျန်းမာချမ်းသာပြီးတော့စီးပွားရေးတိုးတက်ကြပါစေလို့မမတ်သူရောပါဒီပေါ့နော်သူတို့ချစ်တဲ့ပရိသတ်ကြီးဒေါက်တာယိုလာပြီးတော့အကောင်းဆုံးလက်စရီဝန်ဆောင်မှုတွေကိုယူပြီးတော့ကတ်ယောဂါကတ်ယောဂါဇိုးတွေပေါ့နော်ခေါင်းမမရှိရရတယ်ပါဒီတိုင်းမားပဲစေဒီတိုင်းလည်းချစ်ဖို့ကောင်းတာကတ်ယောဂါဇိုးတွေကကင်းဝေးပြီးတော့ပေါ့နော်နှာနိုင်ကြပါစေပြီးတော့စီးပွားရေးတိုးပါစေလို့ဒီစစ်တမားရဲ့ရှင်ဟာကျွန်တော်ကြည့်လိုက်တာ